ရောင်းသုံးရ62ရာကြာကြာကာလခန္ဓာနာကြီးချိန်ကစတင်လို့ရန်ကုန်မြို့ဖြစ်ပုံးညက်လံဖြစ်ပုံးညက်ရေးမှာဘေးနာလမလေးရက်ကမာယုမြို့နယ်မှာနေတဲ့ကြတဲ့ ဥဒ္ဒန်တွင်ဒေါကင်သိမ့်မိသားစုဓမ္မဒါနပြုသည်ဖြင့်အစဉ်ကျင့်ပါသောဓမ္မတပေကိုယခုမေတ္တာအာသီသမေတ္တာပဌနာနှင့်စတင်ဖွင့်လှစ်ပါပြီဓမ္မတပင်ပွဲရောက်ရှိလာကြသောတရားချစ်ခင်သူတော်စင်ပေါင်းတို့နှင့်တကွ30တပုံးရဆင်းမြတ်နာအနန္တစัจ ကျံဝလာ၌ရှိကြကုန်သောအနန္တတတ္တဝါတွေမေယံခံသိင်ခြင်းကြပါစေဆေယခံသိင်ခြင်းကြပါစေနှလုံးစိတ်ဝမ်းတေချာကြပါစေကိုယ်စိတ်နှစ်ပါးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘေကိုစတင်ဖွင့်လှစ်ပါပြီ။သီလပညာနာသမိန်သီလပညာနံလောကသမိန်အက္ခမေခာယတိ လောကသမိန်လောကနဲ့သီလပညာနဲ့သီလပညာဤနှစ်ဖြာကိုအေကံအေကဓမ္မတိအမြတ်ဆုံးသောတရားဟူ၍အခရယတိဆိုအပ်တယ်လို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးသည်သောဏဒန္တသာပြမနာသသောဏဒန္တပုံနာယပညာမေကောင်းကို ญาณกรติกองสมะตวยเพียจารอมุเกบะเวตติสาธุสาธุสาธุครับเพียงตนัตตนะปุณณะเมธิภิญาสวะพะยาภีเรตนัตตนะปุณณะกะตะบี้บ้องปุณณะเรเตงายาละ တက္ကသိုလ်အဆင့်ရှိတဲ့ပညာကြီးသင်ပေးနေတဲ့ပမောက္ခမြတ်စွာဘုရားသူ့မြို့သူ့ရွာရောက်တော့လူတွေတမြို့လုံးအုံအုံကြွကြွထက်ပြီးတော့ဘုရားဖူးကြတာသောဏဒန္ဒဗုဒ္ဓကလည်းသွားပြီးတော့ဘုရားဖူးမယ်အဲ့ဒါကိုသူ့အနည်းရှိတဲ့တပည့်ကြီးတွေကဝိုင်းတားကြတယ်မသွားသင့်ဘူးတဲ့ ဘာဖြစ်လို့မသွားသင့်တယ်လဲဆိုရင်သောဏဒန္ဒဗုဒ္ဓကြီးကရုပ်လဲချောတယ်အမျိုးလဲမြတ်တယ်ဗေဒင်သုံးပုံလဲတတ်တယ်သီလလဲရှိတယ်ပညာလဲတတ်တယ်အရေးချင်းဘယ်နှပါ့လဲအစရေကမပြောနိုင်ရင်ပြန်လာပဲကောင်းရုပ်လဲချောတယ်အမျိုးလဲမြတ်တယ် ဘယ်နှသုံးပုံလဲဆောင်လဲသီလလဲရှိတယ်ပညာလဲရှိတယ်အရေးချင်းဘယ်နှပါလဲအေးငါကပြောမှရသုံးကပြောမှရအချိန်သိစားအဲ့တော့အရေးချင်းငါးပါးရှိတဲ့ပုံနာကိုတပည့်ကြီးတွေကဘုရားစီမသွားသင့်ဘူးတဲ့ဂေါရမဗုဒ္ဓဆီသွားလို့ရှိရင်ကိုယ်ဂုံသိက္ခာတွေကြကုန်မယ်ဂုံသိက္ခာဒီလောက်ကြီးကျယ်တယ်ပေါ့ ကိုယ်လည်းဘုန်းကြီးတို့ဂျပန်ဘုန်းတော်ကြီးတွေရဲ့မဟာယာနဂန်းရဲ့အနေအထားကိုဗုမာပြည်ကတော်တော်များများသိပြီးသားဘုန်းကြီးတို့ဘာကြောင့်ကိုယ်လည်းလက်တွဲပြီးတော့သာသနာတော်အတွက်ဟဲ့လားဗုဒ္ဓဆမ်မစ်ကမ္ဘာဗုဒ္ဓဘာသာသေသိညီလာခံ2007မှာလုပ်မယ် အဲ့ဒါနေကမောင်း40လောက်ဖိတ်ဖို့ရတာတဲ့ဒီကနေ့နေ့လက်ကင်းမှာဘုန်းကြီးတို့ဒါကိုအကျိတ်နဲ့အသေးစိတ်ကလေးတွေဆွေးနွေးကြသုံးနာရီကစားတဲ့ဆွေးနွေးအစည်းအဝေးဟာညနေ9နာရီမှပြီးတယ်ဌာနဆိုင်ရာအားလုံးပါဝင်တကယ်တဲ့နေ့ရက်ကနှစ်ကြိမ်ဆွေးနွေးတာလို့တော်တော်ချောနေပြီဒီကနေ့ဆွေးနွေးတာပိုချောသွား အဲ့တော့တောင်ပြောရင်တိဘေဗုဒ္ဓဘာသာတရားမဟာယာနဗုဒ္ဓဘာသာနဲ့ထေရဝါဒတို့ဒီကနေ့လက်တွဲပြီးတော့ဗုဒ္ဓဘာသာညီလာခံကြီးကျင်းပတယ်။မလောက်ထားလေလို့ဆိုတော့ပရိသတ်ကြီးဘုန်းကြီးတို့
Yuja legu yoya ang to preserve Buddha's teaching at origin. Muye dain ne Buddha tadanara go ting tabu. To propagate the Buddha's teaching. Buddha tadanara go chan chivo. Now to promote Buddha's teaching. ဘုရားရှင်သာသနာကိုလက်ရှိအနေကနေပြီးတော့မြင့်တက်လာအောင်မြင့်တင်ဖို့ပေါ်ရင်အရေးကြီးတယ်နံပါတ်၄အချက်က to protect any disturbance ဘယ်အနောက်ချက်မျိုးဆိုတဲ့ဘုရားသာသနာကိုနှောက်ချက်တယ်မြေသီးအနောက်ချက်ကိုမဆိုပေါ့လေ In any way, Benin never so. Bonjour, Bala, to protect. Kangani, Kakwe, Sosho. Ubama, Ho, Babi Yanga, Sindhu Jiri, no? Abjocha, Jesse, Dwararo. Ah, Buddha Gaya, Bori Bini. Buddha Dadana, Ni. Tata, Shaya, Loka. Yanga, Nipsha, Biro, Hala, Levelaita, Muro. Biyane dene longshi de bhoji jang de kolo misho phesi bheta bhyoro poli. Erilu, erilu. Umabhi ayye balima bhyada zikka bhiro chonya me sura myuru sadhi poli. Eluha myuri ga dhara apoyan laupa. Atwendare atwendema no itaneli poli, deeply poli. Kakwe sancho siyari miyaji. Elu itanishinali dekabalune sainne kisari bhovola nishi. Let dwe pupang biro, Buddha tadana ro beka yati biro, kakwe sanshau kwaja bho sure abainiha. Tadana biu lo ngama yejire abaini li bhai, abaini mo bu gongse nyi ligu. Elo chede go loja ben sura tibe japan, peyo koriya bama eraliri khna meda, bodhis ko bodhis lo vedvata biro. Akolong komong pelak fambo, ledwe shau nene, lanjong teku shabiro, eribomah dwe shau biro, boda tangna roh ade, tangna biro lewanyi liyaku, lewa. Kamakula tama kansra yunede nishema, o komene yon sosiali yon kabide lisya kumpang biro yunede lewtaye. Pohinto Buddha Tadana Roka Lepe Dikini Pirozum Imanenganova Ganyi Kukangu United Lo Biro Tanga Mahanega Pwete Fwere Pwete Lo Kapa Male Erilu Mya Lo Nanyi Blok Kaumale Po Elo Yueche Myone Pohinto Da Samyacare Sisema Da Leche Myok Yilagan Yango Ma Chimpa Era guna kan biasa biasa hidup ada bau naga, tuan me bau naga, ye je nagu, no, babi le deka, yocor, yosure lusi buduane, nega babi le, amio miat, korma si itu amio yog balik, buduane ninja, dia duikor, dia hang tuan, nado ku apa? We buida dhombo, bidin dhombo, tat, korma ka, matapu, mutwane. Nadeku ka dhila shire, penya shire. Dhila penya jara, miyasa biya la shenlo miya uno. Erilu poli, caste system, amyosaku, achampyo biro, kwecha, kwecha biro. Miyasi, mutwane, vaita jare, atega. Tuang Chona, Varma Buddha, Nyasa, Paya Thangu, Dona Dana, Bona, Parita, Nyasa, Yagdwara. Yagdwara, Nyasa, Vyashin, Goro, Miyaka, Hey, Bengasi, Yagdwa, Bhari, Vyoshinale. Nyasa, Vyaka, Lampo, Pailaite. Me, Vyoshyashi, Vyoshura, Hari, Luri, Duna, Luri, Duga, Chauta. Ayeche ngāpā shīre dvajo siyājī gharama pūrāsī madhvādhen bhūlu pyoṇi. Tāpīmēt bīrā jūsāvī lāgērē bhyā.
ဆိုတော့မြတ်စွာဘုရားကအရေးချင်း၅ပါးပြောဆိုတော့ဘုန်းကြီးကပြောပြထားတယ်၅ပါးကိုဘုံသားကဘုရားပြန်လျှောက်မြတ်စွာဘုရားကိုတော့မြတ်ကမိကွန်သူကိုပြန်ထုတ်တာဟေးသောဏဒဏမင်းပြောတဲ့အရေးချင်း၅ပါးမှာရုပ်ချောတဲ့ဆိုတာရှိတာထည့်ထားတယ်အဘိရူပဒသနိယောပါဒတိကို ဗြဟ္မဝနောတဲ့ဗြဟ္မရဲ့အစင်းတဲ့တောင်တူတယ်တဲ့ဒီလောက်တောင်သူတို့ဆရာသူတို့ကြီးမွန်တာအဲ့တော့ရုပ်ချောတဲ့ပါညာဘယ်လိုပဲပြောပြောပေါ့ကွာရုပ်ချောတယ်ဆိုတဲ့ဥစ္စာတခုကိုထုတ်ပလိုက်စမ်းအယုတ်ဆိုးခြင်းနဲ့ဆိုးပါစေအမျိုးမြတ်တယ်ဗေဒင်တတ်တယ်သီလရှိတယ်ပညာရှိတယ်ဆိုရင်ဒီလူကိုလူမြတ်လို့မဆိုတိုက်ဘူးလား ဆိုတိုက်ပါတယ်ဗျာသုရသမတ်ရေချင်း၅ပါးတဲ့ကပရိသတ်ကြီးအခုဘာဖြစ်လဲတပါးရော့သွားပြီလူမြတ်လို့ပဲဆိုနိုင်တယ်ရုပ်ချောတာဘာတန်ဖို့ရှိရုပ်ကချောပြီးတော့သီလပညာမရှိရင်လကားအယုတ်သိဆုံးနေပင်မှာလဲသီလပညာရှိနေရင်ဘာဖြစ်လဲတာရှိခိုးလိုက်တာဒီအသိကိုသွားမှာဗျာ ကဲကောင်းပါပြီကွာတဲ့ဇလေးပါသောအရေးချင်းတဲ့အရေးချင်းလေးနဲ့ပဲမင်းတို့ရှိကိုတိုက်တယ်ဆိုရင်အဲဇလေးပါသောအရေးချင်းတဲ့ကဓမ္မကိုလျှော့လိုက်အောင်နဲ့အမျိုးဇတ်မြတ်တာဘာလျှော့အမျိုးဇတ်မြတ်ရှင်မြတ်မမြတ်ရှင်နေဗြဟ္မဏအမျိုးဟုတ်လားခတ္တယမျိုးဝေသမျိုးသௌဒ္ဓမျိုးရှင်တုံးကခေါ်တာ၄မျိုးရှိတယ်ခတ္တယဆိုတာမြေကြီးအုပ်စိုးတာဗြဟ္မဏဆိုတာဘီရင်အုပ်စိုးတာ ဝိသဆိုတဲ့အမျိုးကစီးပွားရေးကင်ထားတာသုဒ္ဓဆိုတာကတော့မြေကြီးလည်းမရှိဘူးဘေးရင်လည်းသုံးပုံလည်းမတက်ဘူးစီးပွားရေးလည်းဘာမှမလုပ်တတ်ဘူးမပိုင်ဘူးဆိုတော့ဆင်းရဲတာဆိုတော့အမျိုးပဲနှစ်ပါးရလေးပါအဲ့တော့မင်းကမင်းအမျိုးအမြတ်ဆုံးလို့ပြောနေတယ်အမျိုးမြတ်တော့ဖေးဆမ်းမှာကွာဘေးရင်သုံးပုံတန်းနေတယ်သီလရှိတယ်ပညာရှိတယ်ဆိုရင်ရှင်မခိုးတိုက်ဖူးလား ရှိခိုးတိုက်ပါတယ်ဗျာတဲ့သူကသူနားလည်းပြီးတော့ဘုရားမေးတာကိုသူကသူလျှော့နေတာနော်ဘုရားလျှော့လိုက်လို့ပြောကိုမပြောဘယ်နှမျိုးဘယ်နှခုကြံတော့လဲရေချင်းပါနေပါဗေဒင်သုံးပုံတတ်တယ်သီလရှိတယ်ပညာရှိတယ်ဆိုရင်ရှိခိုးတိုက်ပြီတဲ့ကောင်းပါပြီကွာဗေဒင်တတ်တတ်မတတ်တတ် သီလပညာရှိရင်ကိုရှေမခိုးတိုက်ဘူးလားမေးရောပရိသတ်စဉ်းစားကြည့်ဘယ်နဲ့တတ်တတ်မတတ်တတ်သီလပညာရှိရင်ရှေခိုးတိုက်နေပြီဖရာပရိသတ်ရေဘယ်နှခုပြုတ်ထွက်သွားဘာနဲ့ပါကြအဲ့ဒီသီလပညာဒီနှခုတွေကတစ်ခုခုကိုလျှော့ပြီးတော့ လူတယောက်ရဲ့တန်ဖိုးကိုတခုတည်းနဲ့သမ္မလို့ရသလားဖယားဆက်မေးတာသီလကိုဖယ်၍ပညာတခုတည်းနဲ့လူတန်ဖိုးရှိမလားသဘောပညာကိုဖယ်၍သီလတခုတည်းနဲ့လူဟာတန်ဖိုးရှိမလားဒါလည်းမေးလိုက်ရောသောဏဒန္တကအဲ့ဒီနှစ်ခုတော့ဘာမှလျှော့လို့မရဘူးတဲ့ဘာနဲ့ပါ သောဏဒဏတသုတ်လုံးရဲ့အနှိမ့်ချုပ်ကဒီရောက်သွားတယ်။ဟောဒီတော့ငယ်ငယ်တုန်းကဓမ္မစရိယစာချဓမ္မဒီသုတ်တန်ကပြတ်ထန်းကျမ်းစာတွေပါတယ်။မလေးတက်လိုက်ရတာခေါင်းကိုမူးလို့နှလားသုံးလားတက်တာတော့သုတ်တသုတ်လုံးမကုန်ဘူး။ခုဘုန်းကြီးဆက်မင်းကြီးသေးတဲ့သုတ်တသုတ်ကုန်တော့မနီးပါဘူး။ဦးသားလည်းမပူနဲ့ဟဲ့လားခင်ဗျာတရားမကြခင်ပြီးမှာ။သောဏဒဏသုတ်တသုတ်လုံးပြီးပါတယ်။ အဲ့ဒါဘာကျေးဇူးလဲလို့ဆိုလို့ရှိရင်မှတ်တာဗမာလိုပြောမယ်သူတေသနာဘာလဲအင်္ဂလိပ်လိုပြန်တော့ research ပေါ့နော်နောက်ပို့ပြီးတော့နည်းနည်းလေးခက်ကြွားကြွားလေးပြောမယ်ဆိုလို့ရှိရင် comparative study of religion ပေါ့အဲ့ဒါဘာလဲအဲ့ဒါဘာမှမသိဘူးကိုနေကဘုန်းကြီးပြောတဲ့အင်္ဂလိပ်ကိုဂျပန်လည်းပဲအကုန်သိဘူး နော်ဒီဂျပန်နဲ့မှာအင်္ဂလိပ်လို့ပြောနိုင်တဲ့ဂျပန်က၄ယောက်တည်းပါဂျပန်20လားအာဘာမလို့ပြောကအင်္ဂလိပ်လို့ပြောကဂျပန်လို့ပြန်ရ
ဆုံးချက်ကိုကတ်နေတာဒီကနေ့အစည်းအဝေးမှာဘာသာပြန်တဲ့လူကမှားသွားလို့အကုန်လုံးချွေးပြန်သွားတာဘာသာပြန်ကတခါတခါဒုက္ခတော့ပြီးတာဟုတ်နော်ချွေးကိုပြန်ထွက်သွားတာတကယ်လို့ရှိတယ်နေငါမောင်း 40နဲ့ကိုယ်စားလှယ်ပေါင်း 100 ကျော်ကိုဒီမှာ propose ရရတာ ဣလိလို့ country 100 delegation ပေါ့ အဲ့ဒါကိုဘာသာပြန်တဲ့အခါမှာကျွန်တော်တို့နိုင်ငံမောင်းတရားဖေးချထားပြီလို့သွားပြောတာတို့ဘာကိုဖြစ်လဲဂုမစည်းဝေးကပြင်းလုံးစင်လုံးရှိတဲ့ဖေးပြီးပြီဆိုတော့အကုန်လုံးခေါင်းကြီးကိုတာပေါ့ဗျာဘုရားဘုသူ့ဖေးမှလည်းမသိဂျပန်ကလည်းမသိဗမာကလည်းမသိဘယ်ဖေးမှမသိဘာသာပြန်တဲ့ကောင်တို့ကပေးတာနော်အဲ့ဒါကြောင့်ဘုန်းကြီးတို့မြတ်ဗုဒ္ဓရဲ့တရားဒေသနာတွေကိုဘာသာပြန်ရမှာလဲတခါတခါဒီလို
Kokoku aguja dabio. Era badabia marawe. Atta gugu weja sura duka dwaya. Oda waraga, adda warala, nada warala. Era babe. Kamuro baya bony, dilo, lonely, manglo, genitale, bambio. Toyo, and you do be a jorago, do gaika mata. No? And a beniga, a low show nilo, the Mibia jipa made a hat, Mibia and Eddie Jinklino died in it, sorry, bet. Hala. And a bayansiariga, bebonto, and let it lamida, Mibia, I say, do in the English and yard a deep old man, so that a payari bong get hard. And you do be a pure. And I would do this guy loaded on a mad happy, the whole America, England, got a professor in Bios Lotel, and who come near the Kamalo South, and yet. Pamura Namego Bia. No, Bada Bia, no. It was a rally, Biora, you know, Hota, the Mohu, the Breda, you don't think my way. Tamaya, the Baba, Lina, Namali, and a dog of Bame. Baba, me. Good Babio. Ah, the Lane Pena. Lubawa de Kulo, a miaso, Osaha, Breda, Dina Kube. Pierre Lombo, Dachin, ain't that Yo Chojin, ain't Cho. Amyosa, Miadelu, Biojin, ain't Bio, Donging Abeja, Mui Mui. No? De la Machige, eh? Pena Machige, Baneba. Breda, you Bio, Baneba. A character and wisdom. It is the value of the all mankind. Lu alano ye tambo ha di na kuwe. Dina go thau ye binya de kure ne bawa ha tambo mshira. Binya go thau ye biro dila de kure ne le bawa ha tambo mshira. Hey, tona danda. Eri na kure ga de kugu pe biro de kure ne lu miya lu lu yadala. တော့တန်ရဲ့အစ်ချုပ်ကိုဘုန်းကြီးတို့ဒါဘာသာပြန်ပြောတာသာသနာဘွားတော်ကတော့လေးငါးချောက်လာတက်တာတော့အဲ့လောက်နားမလဲအာကိုဘုန်းကြီးတို့ပြိဿဘယ်လိုလ ీల This is a manifestation of friendship between Japan and Burma. That be all right. นาเลลาระไม่ได้บ่เนาะเออยาสาพะยาก็เฮ้ยไอ้นี่นึกกูตะคูกูทุ้งโลยาดล่ะสรุปไม่อยากรู้เลยสรุปปุญนาไปเปลี่ยนมีเลยยาสาพะยาลุบวะเยอเมษงอุษาหาบาเลยยุคชรอเมษงล่ะบ่ฮู้อเมียวเมตตาอเมษงล่ะบ่ฮู้ เมเรตมงตัตถาอเมษงล่ะบ่ฮู้บาอเมษงเนี่ยแหละ
Dila Pinyana Loga Dhamme Ega Mekha Yadi Yabana Dona Dana Mishire Hebauna Loga Dhamme Lu Loga Jima Dila Pinyana Dila Na Pinyana Ina Pyaarova Ega Ega Dhamma Di Amya Sungo Deya Huywe Ekha Yadi Soya Me Lo Tadha นัลโรสยาปยาศีกรมยติวสกรุณาชีชูหอบยารอมุเกบาเปตะทิ สาธุสาธุครับพี่ทีลาสระองค์สาขากายกังวสีกังนับปะโกอเปกินตันชินสีฤสีกัมมยาဖြစ်ပါတယ်ဒါဤทีลาสราကို Kāyākāne vāsīkān dhīnāpāma abhyakkinsīrī sīkkāmyāgu pākhojā dhīlā. Ede nautakū tūlāyipā, atte mūilungāngu tāngshinsīrī sīkkāmhālēpē dhīlāpā. Pāmālō pyora, pālīrī parītājī ālāo yotate. Pānārīpādā uramanī sūrā dhī kāyākān thīmpīrī sīkkām arīnārana uramanī yē. Kāmedhu mīsāsara viramaniya. Hala? Eri dhungu ka bhaathen chok bheera. Komuyāko dhen bheera sikkha. Nautaka nomuyā dhen bheera sikkha ka mūtāvāda. Mamānāko mabhyābhu. You shall not speak any untrue. Mamānāso bhamā mabhyābhu. Nādhu bāśā, you should not speak any malicious. Yāntaite zaka, nīnyo nere bhokuri kvetvāsīme zaka miyoko mabhyāvā. Nādhu bā mabhyāvā būle. Chantane yāyine zaka harsh language mabhyāvā. Nāv bā mabhyāvā būle. Useless speech. Ane dhārā gimmere zaka bā mabhyāvā. ဘာသာပေါ်ထိန်းထားပေးလိုက်တာအစည်းအကမ်း၄ချက်ဟုတ်လားပေါင်းလိုက်တော့9ခုရဟောသက်မွေးလုပ်ငန်းဘက်ကိုလမ်းပြီးထလာကြည့်လိုက်ဩတဲ့သက်မွေးကောင်းတာ၅ခုရှိပါတယ်ဝက်ပန်ထရိတ်တယ်လက်နဲ့လူကိုသိစေတဲ့လက်နဲ့တွေကိုအယောင်းဝယ်လုပ်ပြီးတော့ထမင်းမစားပါနဲ့တဲ့အဲ့ထမင်းကမစားကောင်း ဝိုင်းစင်ထရိတ်တယ်သတ္တဝါတွေကိုသိစေတဲ့အစိတ်အဲ့ဒါအယောင်းဝယ်လုပ်ပြီးတော့စီးပွားမရှာကောင်းဘူးနောက်စလော့တန်အနီမယ်ထရိတ်တယ်ညင်းဆက်သတ်ဖြတ်ဖို့သတ္တဝါတွေအယောင်းဝယ်လုပ်ပြီးတော့ဓမ္မမစားကြနဲ့မစားကောင်းဘူးနောက်အင်တောက်စီကိတ်တင်ဒရင့်ကင်ဒရဂ်ထရိတ်တယ်ဘူးရည်စီရတဲ့အရေးတွေအမှုန့်တွေအဖတ်တွေဈေးဝါတွေ အဲ့ဒါတွေရောင်းဝယ်လုပ်ပြီးတော့ဓမင်းမစားကြနဲ့မစားကောင်းဘူးမင်းတို့ကဟူမင်ထရိတ်တင်လူအယောင်းဝယ်လုပ်ပြီးတော့ဓမင်းမစားနဲ့ဟေးကောင်မေးဂျပန်ပြည်သွားကြင်လားလာပေးသိန်း50အာပတ်စပို့ရဗီဇာရရဒီကသွားရတဲ့အင်ဂျင်နီယာပဲဟိုလဲရောက်ရောဓမင်းဆိုင်ပကန်စစ်အာအဲ့ဒါ ตัวเราเองมาจี้จวนเพียงเนี่ยลูกฤดูย้อมซ้าบ่อภิโยธมีฤดูลาแกอีเบมาเลิกยามเขอตั้ว5 6 5 6บ่ไปจ๋าเลยเลี้ยงชายได้ไอ้นี่อภิโยธมีฤดูปิริษาผิดก่อเอ้าอย่าง human trade in for sleep in for prostitute ไอ้นี่นึกก็ไม่รู้ตื่นบ่เด้ดาพระพุทธ မင်းကြောရမှုတဲ့ basic principle နော်အခြေခံစည်းမျဉ် not only for the bodies ဘုရားဘာသာအတွက်သံလင်မဟုတ် for all ဘယ်တိုင်းမျိုးမျိုးမဆိုတာပြိဿရေမကျင့်ကောင်းဘူးလားကောင်းပါဘူးလူလိချင်းကိုယ်ကိုရင်နာကိုယ်ပဲလေဒီစည်းကမ်းတော့အကုန်လုံးလိုက်နာရင်အားလုံးလူကောင်းတွေဖြစ်လာအဲ့ဒီရှေးခုနော် ဘုန်းကြီးကြောင့်ပြောရင်မိစ္ဆာအာဇီဝမှရှောင်ကျဉ်ခြင်းပေါ့ဗျာ
เอ่ออะไรก็บาเล่นแล้วสรุปชื่อเด็กกับปัญญาตุ๊ดอายะสุรินดาก็ปาติมอกขะนวาระตีละที่เราขอเลยขอจีไลปาติมอกขะนวาระเนี่ยเปล่าปาติมอกขะนวาระเนี่ยเปล่าปาติสุราจะซงนะ folder มอกขะสุราก็ล้มยอกตา escape Nawara suraga to control abstain. Bawa cha sonje ma lumyo on lo baloam. Ten the yames era sika nagure. Bawa outan cha doje ma lumyo on ten the yames sika. Sorry nagumabu shiku. No? Kaya gante naga dongu. Wazi gante naga legu konaku. Adam Wishamjena Nagu Zalogo Takurepa Era Shikugu Bambi Bakole Pati Mauka Namara Dila No Christian Pibi Islam Pibi Hindu Pibi Jew Pibi Buddhist Pibi No Religion Sure Daidego Knamita Aloha Lujibe Eri lure di eri jengan simin shicheku Laina jengan doyin eri bogore ekolunga godpa simchela Khadiyya mimyoga belala Bhyamana bonamyoga belala Biro Veda dhati miyoga belala Na biro Dauda Seyana miyoga phe phe Eri lu ajeng kao neye di miyoga bele kao na Hala Khadiyya miyobhya ne bira Gunaka biyoga ere Parimauka namra dila Mishika ere Tuva lukao Mishina Era jau value of the life Bhavaya tambo sura usaka Eri dila ko biyora lo Dila ko prayita ye Ho pitaka toma la re Depreche ne era nale omada Na ho dhapema bala lelo sura Pinya Baba le Pinya เจ้าจารย์อาจารย์ที่กองมาเรียนปีนี้ไม่ได้เจ้าจารย์ปีนี้เรียนได้แต่บาปเลยอาจารย์เปียอันนี้ลุงนายกูจีจีอาจารย์กองบีรอปีนี้ไม่ได้ปกหัวเลยไปเด็กเลือดสองกองพิมพ์มาหน่อยแต่ปีนี้ตาดนาลูกอยู่เด็กจูจีจูมีอาเมียตุมาลงหน่อยจูบอยู่เด็กเล็กก็มีอาเมียมาลงหน่อยอาจารย์กูเรียนเลยลูกอย่า อาจจะช่วยจาระบ้างไหมปีนี้เรียนได้ไหมเจ็บปีเอ๋ปีนี้ได้เจ็บปีก็เลยไปยังข้ามาดูกะจีเจ็บปีเรียบยาอนุมิวบงถึงตัวเรือลูเรก็เปลี่ยนจีบได้เลยเด็กปีนี้ลงอยู่ลูตาผู้ได้ท่านเนาะเอ้ยเจ้าดีนักคู่หันเจ็บมันยี่เย่เนี่ยไปได้ลูกะจำผู้มันเจ็บมาเนี่ยว่าหันเจ็บนี่ยา เออบาลีโลบิอาร์ดีลาเนปิญญาอายาบิอาร์ดีอาร์ดโคจินเดียเนปิญญาโฮบิอาร์ดโลเบบิอาร์ดมาเลยฮัลโหลเอ้อดีเนียมาปิญญาสุราบาเมียเลลุบิเกอโอ้เดียสังฆาลูเรกาโรบิอาร์ดเมวิปัตนาญญเสวาบิอาร์ดอริยาโบโกเรกาโรโอ้เมญญาลีบาปุญญาลีบาบิอาร์ด เอเรล่าไม่เอาดีเรื่องลูกกับบาบาพี่อ๋อไซเอนส์เทคโนโลยีเรื่องอะไรต่างๆก็เป็นอย่างลูกพี่มาละอ๋อฟรองเดอะแมนนี่สแตนด์บายเนาะเด็กเก่งเซ่ว่าดิสเปนยาชุดเราไม่ส่งงานเป็นอย่างกูลูไม่ส่งพี่ลูกยาตัวเอเรล่าเรื่องงงมีตัวอ๋อดีกันนี่อะไรกูพูดยืดพี่เจนเนี่ยเป็นอย่างกันอ๋อ เบื้องต้นกูทุกจิเล็กปะว่าไอเอ็มงาบาเล่ไม่บีรอพีรอกูจะกูบอกว่าที่เลอะไรพีรอพีได้ปีนี้ดับกูบอกยังไงเนี่ยสุดยอดว่าว่าไอเอ็มงาบาเล่สโลจีไอเอ็มธรรมกติกาบอกว่าล่ะงาดีเดียวพูนี่ เอราดีดับยืนยันเนเน่ตัดนั่นก็เสียไม่ไรเสียงก็เสียงอ่ะ
where I am nga be ma le kan phi do be ma ni le de ko niya ko si aw lou cha a ra nga ye ma la tarisa ma la paita ma la adura ke ma la bhama bi a pye me ma la do ju taung cha ma la chaung cha myaung cha ma la အာအခုတော့ဒီလမ်းကိုပါခေါ်လဲရွှေပုံးညက်တဲ့နော်ရွှေပုံးညက်လားငွေပုံးညက်လားဗရမယာပုံးညက်လားစိတ်ပုံးညက်လားနော်ကိုနေရာကိုသိအောင်လုပ်တာသုံးတန်ထဲမှာနေရလားအမိုက်ပုံမှာနေရလားအခုနေရာကိုသိအောင်လုပ်တာနံပါတ်1မိကောငါငါပါလေ what I am အဲ့ဒါမသိရင်သွားပြီအဲ့ဒါတဲ့ပညာမတတ်တဲ့ကောင်မှမရှိတော့ပေးဒီပဲချိတ်ထားတာနော်ဒီလေးပဲချိန်ထားတာငါပါလဲလို့မသိရင်ဒုက္ခ Where I am ငါဘယ်နာမှာလဲဘုန်းကြီးတွေလည်းကိုယ့်အကိုဖြည့်ကြည့်မယ်ခုနော်ငါဘယ်မှာလဲစကုတယဟောပလင်ပေါ်မှာဘုန်းကြီးဘယ်မှာလဲကိုနေရာကိုသိတယ်ဒါပညာတတ်တာအာငါမိုက်ပုံဝိနာထိုင်နေတယ်လို့ထင်ရင်အဲ့ဒါဒုက္ခဖြစ်မယ်ပလင်ပေါ်ထိုင်နေတဲ့ဘုန်းကြီးတစ်ပါးကโอ้ลั้นไปเปลพ้องหมอมาทั้งนี่เลยโกโก้ถิ่มมิพอแม้ลงมั้ยเสร็จลงมั้ยอลุติเปลพ้องหมออลุမျိုးลงตาเลยเตฮ้อเปลหมอมาทั้งนี่ได้ปู่โกก็ละเพยไสมาทีวีชื่อมาโหว่า2ลงได้คลีเมียทั้งจี้นี่เลยถิ่มมิเห็นทุกข์โกโก้โกตีอ่ะมั้ยโกเนียโกโกตีอ่ะโกโพซิชั่นงาบาเลยงาตะเบสีเล่ได้ก่อဒါသမာဓိဋ္ဌိပဲ right understanding ပဲဒါဆိုလို့ where I am ငါဘယ်နားမှာလဲ I am the bind the hell အမိုက်ပုံပေါ့အမိုက်ပုံဘေးနားမှာကိုကောင်းမီသူ့နေရာသူသိတယ်မှန်တယ်ဒါဆိုလို့ what I have to do တတိယ question ကဆက်မိငါဘာလုပ်ရမလဲအမိုက်ပုံဘေးနားမှာနေတယ်လို့သိတယ်အမိုက်သိတယ်လူလူလည်းသိတယ်ဆိုရင်အဲ့ဒီကောင်ဘာလုပ်ရအမိုက်သိင်းပေါ့ကိုအလုပ်ကိုသိရင်ဒါမှန်သွားပြီတိုင်းပြည်မှာသိကောင်းသွားကိုယ်ရမိုက်ပုံနာလူကမျိုးတော်ဝင်စိတ်ပေါက်အဲ့လိုဖြစ်မျိုးတော်ဝင်ကြီးကလည်းမိုက်ပုံနာရောက်လို့ရောက်ဒီလိုဖြစ်နော်ကိုနေရနဲ့ကိုမဟုတ်ကြဒီလိုတွေကဒုက္ခသိပ်ပေးတာနော်အဲ့ဒါကြောင့်နေရနေရနော်အဲ့ဒါအရေးကြီးတယ်တန်ခါတော်ရှင်မြတ်ဒီပို့အရေးကြီးတယ်ကိုနေရကိုသိရငါးပါးလေရဟန်းတော်တပါငါပဲမှာလေဘုန်းကြီးเจ้ามาโอเคအဲ့ဒါဆိုလို့ရှိရင်ဘာမှခံရဘူးစိတ်ချလဘဲဆိုင်မှာဘဲချိန်လဲတကောင်ဆက်နေနိုင်ကြီးသွားပြီတတိထားကြဟောလာတမ္မာဒိဋ္ဌိကเนาะဒီလောက်ကျေပြန့်မဲခင်တရား၈ပါးမှာတမ္မာဒိဋ္ဌိเนาะ right understanding လာခဲ့တဲ့နှစ်ကဒီဇင်ဘာဖနောပင်မှာကျင့်ပတ်သွားတော့တတိယအကြိမ်မြောက်ကပ္ပဗုဒ္ဓဘာသာထိပ်သီးညီလာခံမှာဘုန်းကြီးကအဲ့ဒီတလုံးလေးကိုပြောတာ။ဘာလဲကောင်းစဉ်ကပမာလိုဖတ်တမ္မာဒိဋ္ဌိအင်္ဂလိပ်လိုဖတ်တော့ right understanding correct understanding true understanding ပြောခြင်းလို့ပြော right understanding to understand rightly ourselves တယ်လာရညီလာခံကိုယ်စလဲတွေဟဟောအစည်းအဝေးကိုယ်စလဲတွေငေးတယ်ဘာများဆက်ပြောမလဲအဲ့ဒီအချိန်ဘုန်းကြီးသူတို့ငေးနေတော့ရေလေးပါလေးသွားသူတို့စဉ်းစားဖို့အချိန်ပေးထားလိုက်သေးတယ် To understand ourselves rightly is very very important နော်အသိရေးကြီးပါတယ် Second understanding ပါလေ To understand ourselves right place ဒုတိယနားလည်ဖို့ကပါတယ်လေနေရာမှန်နားလေကိုနေရာကိုမနေရင်ဒုက္ခပေးမယ်အဲ့ဒါနာတတ္တယနားလေဘုကကိုအကြောင်းကိုသိတယ်ကိုနေရာကိုသိတယ်ဆိုရင်တတ္တယဆက်သိရမှာကဘာလဲကိုအလုတ်ကိုသိအဲ့တော့ကိုကိုကိုလည်းသိပါရဲ့ကိုနေရာလည်းသိပါရဲ့ငါဘုန်းကြီးတစ်ပါးဘုန်းကြီးเจ้าမှနေနေတယ်ဒါပေမဲ့ဘုန်းကြီးเจ้าအလုတ်ကိုမလုတ်ဘူးဆိုလို့ရှိရင်အဲ့ဒါဒုက္ခဖြစ်ရောအလုံးတည်သွားတိုက်နေဒုက္ခပေးမယ်အဲ့ဒါနော်အဲ့တော့ဓမ္မတွေတရားတွေအားလုံးပဲပေါ့မြူနစ်စပတ်အမိုက်လဲတဲ့လူကစပြီးတော့မ
Yoda wenyi yagu bonyi ya bonyi do ada ajamin biya biya thare. Tetua biya ye maimau gadhi miene diluriha. Hode mula solo dalewara hujma homa. Ruara biya raba tetua biya dalan miene dalan sa nene riji. Eri binya biwa dayi domu. Era mando breidai no. Amie dama didi sura era pinyabe. Go mandain di bolure kuni ya go position go go bua go kunale go lubare go lewa me alauti go adese nale jabu lubare. Eri donje lau di ponyaro pinya tapi lu yopya cemare. Yodaya nandaya desa libari kana tala umya. Eri lau di ye go be. Di lumiune, di tanah, di demi teruk kongtak. Mana balik gubang thara, di lana penya. Di lana penya nelloga damai, ega meka yadi. Jamana dona dana miji dehe bauna. Di lana penya nadi lana penya di nabi ado kongloga damai loga jire ma. Ega meka yadi emya songhuye, ega ego di emya songhuye, ega yadi soya melo. Badan naluro siapnya singkoramnya di awasa karuna jesu, hobya ramu ke babi tadi. Sadu, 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 babya. Prida yadi lana binya di nebya di luloka dekulung ye emya song osare, ega dhamma. Itu dan tahu nih segala ungah ega dhamma. Ini aku biasa biasa main. Yang ka jopo gori di labe kau nih binya mata jau. Ini di labe kau nih binya mata busulu si. Ini binya aku hubeka di labe baru vale polish lopi. Nale obyo me solo chije, bele ma nye ji piro, nyale ne put. Eri bele ka nye ji piyang dware, nebe solo ma bele, na shen. Nyale ma nye ji peye, bele ne pute, beche ma nye ji peye, nyache ne pute, nyache ma nye ji peye, beche ne pute. Hadena hadando wadi, badena badando wadi. Era depan ada bebian lan cile, nape le le nape cie cie nape bebian lan boi. Depan mah bini de jiji guru depan eh boleh je bebian tuan dulu be, bawa, siangka mah, acing kong de bogor, pinjaro mada jam. Eri acing kong na nebe, eri kucing tiap boh mah pinjau guru di sah dulu, ya. Yang kah desu luri kah bapile pinya dade, aje makanya. Pinya dade dua jam, eri pinya ne behu aje dia dah kah bapile pin sen tuar dua jam, eri luri bapile, aw aje le kau dua jam. Di laga pinya go, pinya ga di laga. Abian lah polish lulu yari, eri lulu dua jam bu, biasa biaga datai don dah. Era dana badelo dini ama, poniro story naku piobo shibar. Dodo kala di ta jibira poniro taku piome. Palelo sura, diri lengan nenga anuradha miuma. Teita maharaja, era ga jana jana piora. Now jana jana ra deita ye nama deita wadabha maharaja. Deita nama wadabha te ta. Eri lo name kwera gu ponyiro di nama ayiri yu lo biro suni ni siyam lo gu. Tu ye background story li se mizabu kao na. Deita ro deita wadabha papa ma papa. Shemi nyi. Diyo jo nura dama. Oh, down jare ma, enjendo di wain ni de, ni ya daku ma. Langhu chong li daku jire. Down jare, down gong, langhu li.
Tengku bama ini meni wailu. Kandara dala periwina lu sabi mapio. Dong jare ga ini do jok. Eni jong ne ma de ya jeni de siara jir baha ne bong chau se shibi de ne bong. Aso yin du a de shi se di cha no. Eris roji reba ha dore ma langure ma ji ni chau se suro ma bi ene ne tui chi sama palau da den chi ni lai mene lu no a yahana dilo da den chi era yahana da miya da den chi ro shi me ni de da maharaja ga puje lo so bi ro toa lu bai da ya ne kai da be te pe ki ya ri yu bi ro Suraji bhoomalo su tuara paritai. Eri lengu bhagwana yaudo bhayanyi ka bhingya shibakhana cha pampi biro chuli bali dhau niroma. Lengu rega atantaku jare re. Padan lesa nitu nanata danyi nyure atango. Daito nama marasa tita kodwe bishimendi ato di jatavi. Lengure ka prita ye balaude atanja. Nyire. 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 Babi ni ka le lo suro. Lina ne seta. Baba le bia. Tamudi. Tesa. Lina go. Lina daime pyo. Teke ro. Liha narita di. Mishu. Lee nara ye takhuzi makwezi dhamiya vipata nasani rija mapshinai. Lee go lee lube shua ma vayodha. Hola? Nara go barele virana lo shunayne. Mola? Era yobiro lina so vipata namateto. Era lo luni ka prita ye sema bhi lo poli. Sanima cha lo ma lo lo pyo mehsa. Launi kaini sami bhi bhu bhuti bhi. Ereya lina go dhima khanai no babile ora. Paite maha dhane dhudru nara lidhi no mo. Tinara nyira. Era go bhiyanyi lengu bau kaini senzare. O ngagaro yahana tenlo lamira. Patelo. Yana solo shi je penya ma amin song penya go ya bida. Arhadame arhadabho penya. Arhadame arhadabho penya vi penya raka penya re ma amin song penya. Elo penya ye pain shente ya onine bayanga phumalu lara. Me bhosai bithen lo. Ijara danyinyi danyunyu bhe ni lo. Ah, ngaga yanda tenlo lage da kura virana tauma vima khanai mu. Tavi mabhura bhu so bhiro. Nibang chao se athe uthare te yaha virana tauma vima khanai mu. Kwa bhenya pyo bhiro. Kaya bhiro tretwa. Nibang chao se athe uthare virana tauma khanai mu so bhenya kaya ro. Alo ujwe jahangaya ka chyaare. Oh, ngasaya kaya kaya bhi. Era ne alo ujwe yahan lika legure wen la saroji shaute siyaro. Bhayanyi bhyandwa bhi bhiya. Hallara le ngamati bhu bhyana le ngamati. Nga vurana ne ngarima dhokha bhiya. Eh, bhayamalo lale bhoomalo bhoosomalo lara. Bhamilo bhyandwa bhi. Shabhyaruga nyira u bhaya. Eraja nyinyure atanjara bhaya jinyo pyatabhi. Bhaya la ronglima manyi manyubhena dhikhamu gaune. Nadira punyaya pyaara. Bhaya la manyiya u no dhikham. Nadira jahali pyaasha. Ekwa me bhaya la ranghama dhilo va. Bhahu bhaya ngasi pyatala. Nyinyure sugre goga. Menya bhunya vipadana nyam bhaapya nyanyama mashibhulu bhayanga dhungta dhwara. Era zipya dhwara. E elula. Erilube. Kai era se dhwata mi aulai pyo. Bhayanga khana sai.
ဘယင်ကြီးညိုခြင်းနာကပညာနော်စရောကြီးကဘာပညာမှမရသေးဘူးဘယင်အထင်ပေါ့လေမရသေးဘူးပေါ့နော်ဝိပဿနာဉာဏ်တော့ဘယ်စင်ရောက်နေတယ်ဘယ်ပြောနိုင်မလဲမဲ့ဘုရားမဆိုင်ရှိရအဲ့တော့ပညာမရှိဘူးထင်လို့ပြန်သွားတယ်ဘယင်ခဏနေဟုတ်တာထားအဲ့ဒီဘယင်ကြီးညိုခံနေအောင်ငါလုပ်လိုက်ဦးမယ်စရောကြီးက ကာရဝေရဏသီကတံမလင်ငွေထထိုင်ပြီးတော့သူအလုံးလုံးသူလှုပ်ပုံကဥပသံပါဒတိမမာလကတောပဋ္ဌာယယဟခံစင်တော့ငါသင်ရပြင်းမှာကပဝါညယောဘတ်တဲ့သင်ရပြင်းမှာကမဝါစီယဥပ္ပဇေစရာတွေဆုံးမတဲ့သင်ရပြင်းမှာ ရန်ခံပွဲပြီးဆုံးဒီမှာစပြီးတော့တဲ့တတိဝသနီနှစ်ပေါင်း60ဒုက္ကလပတ်လုံးရန်ခံတဲ့သိင်္ဂစပြီးတော့ဟောဒီလိုင်ကူတဲ့ရောက်တဲ့အဒီပရိဒါရဲ့နှစ်ပေါင်း60ဒုက္ကလပတ်လုံးအတဏ္ဍရေခိတာသီလမိမိစောင်းရှောက်လာခဲ့တဲ့သီလကိုဘေးဆောင်ရခံတော်စင်ရှင်သုံးတတ္တံမူတဲ့အခါမှာ အခန္ဓာမကျိုးသောအစိတ်တံမပေါ့သောအကမ္မသံမကြသောပရိသုဒ္ဓသီလသင်ရှင်းစင်ကြတဲ့သီလကိုသိစွာခိန်တော်ဆင်ခြင်မိတဲ့အတွေ့အကြောင်းဘလဝပိတိပါမောဇ္ဇလွန်လွန်ရွှင်လန်းတက်ကြွားတဲ့ပိတိနဲ့ဝမ်းမြောက်ခြင်းဆိုတဲ့ပါမောဇ္ဇတရားဟာဥပ္ပေစီကောင်းစွာမသွေဖြစ်ပေါ်၍လာခဲ့ပါပဲတည်း ရဟန်းကနဲ့သိင်္ဂဝါကစပြီးတော့တဲ့လိန်ကူရဲရောက်တဲ့ဒီနေပေါင်းဘယ်လောက်လဲ 60 တိုင်နဲ့စောင်းရှောင်းထင်းသိမ့်လာတဲ့သီလကိုအစအဆုံးပြန်လီရေစင်ခြင်းတဲ့အကမှာကျိုးတဲ့သီလပြုတ်တဲ့သီလကြားတဲ့သီလညှိုးတဲ့သီလတစ်ခုမှမတွေ့ဘူးတဲ့ ပါတွေ့တယ်ဆိုရင်ဇာလိုပြောရင်ပရိသုဒ္ဓသီလပါပါလဲပရိသုဒ္ဓသီလတန်ရှင်းစင်ကြတဲ့သီလကိုနှိမ့်သားရမီပြုပြီးတော့မှဘာဖြစ်တယ်လဲလို့ဆိုတော့ဘလဝပိတိပါမောဇံအကောင်းနဲ့ပိတိပါမောဇအတရားပရိသတ်ရဲ့ပါတယ်လဲအကောင်းနဲ့ပိတိလဲအကောင်းပါမောဇလဲအကောင်း တပိတကပါဠိစလုံးတွေပရိသတ်နားလည်လေအောင်ပြောရင်ပါမောဇ္ဇဆိုသိဝမ်းမြောက်တာမဖြစ်တာနှင်းချုံးစေတန်ရှင်းတဲ့ဘဝပြန်တွေးရင်ဝမ်းမြောက်စရာမကောင်းဘူးလားဒါပဲပရိသတ်ရေဘဝတန်ရှင်းအောင်လုပ်ကြဒေကုနာရဒဆိုတဲ့စရောကြီးကဒီသီလနဲ့ပတ်သက်လို့ရှင်တွင်ရေးတဲ့သူရဲ့စာအုပ်ကလေးတအုပ်ရှိတယ် If someone wants to show the beauty of the light, he must undertake the precept. If someone wants to show the beauty of the life, we shall abstain from improper, 5 kinds of improper trading. ဘဝလာပါကိုပြခြင်းလို့ရှိအသက်မမွေးကောင်းတာငါမျိုးကိုရှောင်ပြေးအောင်ရှောင်ရမယ်ဘယ်လိုမျိုးလဲတိမွေးရစေတာဓာရီနဲ့ဈေးပွားရှာရင်တစ်ထည့်ဖြစ်ခြင်းဖြစ်သွားမယ်မွေးရစေဝါရီနဲ့ဟဟလာတန်ပဲကြွယ်ကြွယ်ဘီလီယံပဲကြွယ်ကြွယ်ကြွယ်ခြင်းတိုင်းကြွယ်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဟာတကယ်မလှပါ ဘာပြနေစေဘုသက်တော်ရီရောင်းဝယ်ဖောက်ကသင်မွေးသတိပြခြင်းဖြစ်မဲ့ဒါပေမဲ့ဘဝဟာမလှဘူး။ဘယ်လိုမျိုးပါလဲအဲ့ဒီမှာပြောထားတာ
Weban trading, lene a young way. Ah, lene di dobiani, bari, nyari. Erarego jarega, poesa lobido, the ripini yai, eri the ridi ya boaha, de game malau. Now, Bajir. Lu a young way. No? Lu gong kupi roma. Era the ripini in eri boaha, malapa. Hola. Eh, era goes rojia. If someone to show the beauty of the life, they should abstain from the wrong five kinds of wrong livelihood. My even at them we long and have a go, shown then, eh, the lowly jedara, a good naradaga, those are got bodies in any nasha. Hello, Saroji, Deva, Predai. Deita bhayani la bhure sroji ga taunja cha. Injendo pao ni de lengu madhari dhu ne mati ji ga. Yambi ra duye dila go senye na ni balau sa tiyan senye. Poiro bari da chao ne sa la ka dila go pyan senye jita ma vya. Oma ni chao se sa dila go pyan senye na. Acho pao anyo me ja piyao bhaji. Pama Majiro Badwe Nabawa Yadolita Nabawa Tisla Badabe Sobiro Bidi Ye Bamausai Dapchete Bane Bane Bidi Bida Sidiga Shwen Biro Techwa Bamausa Suraga Doka Wirena Domanada Wirenari Akoma Tatavi Majiro Yene Nalonema, Wamio Nidane, Shwelan Nidane, Dab. So that I needed a bogo, you go, Babiet. Wamio de Shwelane, Wamio Shwelan Yango, Bane, ya, you the let the Yama, the Lane, ya, you da. Hola. Eraja, that day, what than in Nepal, Josero, Dana, Rekida, the Lazo, Jogger, the Lago. Beza, where can't do, Senya, though that domure, Kama. Balawa Bidi Bamausan did the Shwelan Wam Yao Jin Sore Bidi Bamausa Deyadi Obezi Gonza Madhu Pipo Yui Lage Babe the Di Adu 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 Doka Domanata Renye Bidon did the Shwelan Wam Yao Jin Sore Bidi Bamausa Pieto Muni De Dosro Jiga Era Myoga Vibadana Sakama, Jora, Bredai, Widena, We Kambana, Dilupiovare. Yojiba? Widena, Quare, Bamazaga. Eri Widena go Shura, Maho. Eri Widena ye, Zimi, Chow Yingu, Lighta, Maho. Widena Bizia. Oh, Pada Bizia, we did not da condide. We did not yet join in the Pada. Pada yet join in the Babile. Dala and Abizia Pado. Erilusion later, Mohu. We did not yet join in Ole, Malaysia, who? Jose, we did not go le, Mashu. Palo the le, Nipte, Wamiosia, Kone, Ayo de Kushara. Luma, Nidisia, a council, Bawat de Kuloma. Shui Yongi Len Sao Thara, Mishibu, no? Shui Ziri Ji Pe Thara Le, Mishibu. Pabe Shidra, Doji De De Bade Nire Bonyi, no? Tan Shen Swa Sao Di Thare Di La Ve, Shire De Eda Gu. Ni Chau Se Long Long, Mama Maju Ma Pao Ta Pian Dui Ro. Ha, Di Le Ti Biore, Di Le Ni Biore, Babi Le. Karakta, Ko Chen Dea. Eda Di Biro Wa Miao Lo, Se Di Ji, Lare, Cheng Lima, Balodal, Mula, Gamatan, Shunija, Gamadan, Biancaina, Bio Yana Pito. Erajan Balawa Bidi Bamozan. O Banda Bidi Bamozan, Piboni, the Bidi Bamozago. Kaya Waya Lekanan. Pietin, Pietin, Sore. Anisa Lekanado, Arabin, don't tell me again at the Madanda, don't that Mure Gama. Sado hibri damira bianyan liba dunin daha adura gwa arahadang adawogin dayahanda dumya abhidha
Dambabuni kaunzwa madwe sayangda muge bhave dadi. เอ่อဖြစ်ပေါ်နေတဲ့ပိဋိပတ်မောဇ္ဇတရားကိုပဲဝိပဿနာတင်ဆင်ခြင်းသုံးသတ္တမှုတဲ့အကမ္မတော်မူတည်းကြီးအဘိညာချုပ်ဝသမပန်ရှင်ဗုဒ္ဓံမိဒညာ၄ပါးနဲ့တကောအာသဝကင်းလို့ရဟန္တာတဆူတဲ့ပြတ်တော်မူတယ်မိနဲ့ပိုင်လောက်ပဲကြာမယ်လို့ခမ်းမရပါဘူးเนาะရဟန္တာပြည့်အဲ့တော့ရထမေရထဝပညာဆိုတော့အမြင့်ဆုံးတာရ အဲ့ဒီတော့မှာစတော်ကြီးကဟေ့မောင်မစင်းလာခဲ့ကိုနေ့ကစိတ်ပြက်လို့ပြန်သွားတော့ဘယင်သွားခေါ်လိုက်ရဲတယ်နော်သူတို့များလုံရဲတယ်နာယူပိုင်မိနေပိုင်တွင်မှာနော်အာမခံရဲတာတော့ဘယင်သွားခေါ်ခဲ့စဘယင်ကြီးကကတော့ဘွဲကင်ပြီးတော့ပြန်လာပြန်လာတော့ကြီးလိုက်တော့စတော်ကြီးရဲ့မျက်နာကပြိတ္တရဲ့ကြီးပြီးတော့ဝင်းနေညှို့ညှို့မိန်မိန်ရှိသေးလားရှိပါဘူးညင်းညူတဲ့မျက်နာကညှို့မိန်တယ်တွန့်ဆုပ်နေ เนาะต้นเล้งนี่เล้งไม่พอกุรปิติปามุสสารีเนี่ยกิริตาขึ้นตั้งชื่อเนี่ยญัณนาก็ตะคาได้วินพี่แล้วชวยหยองตอกตะโลอ่ายองจีรอเหมทั่วตะโลป่อเลยเอ้อโลบ้วบ้วเล่ๆเนี่ยหยองแท้ญัณนาก็ละบ่วินเล่นี่တော့บะเหยงก็จี้พี่แล้วแก้ขัดตี้เลยบะเหยงก็เลยเตียอุทธรณ์ experience ใช่บ่งยะตารัตตมะอรัตตะโพปอกบี ဒီတော့ဘယင်ကမေးတယ်အရှင်ဘုရားအရှင်ဘုရားရဲ့ဘဝခကြီးအဆုံးကိုဘယ်လိုလျှောက်ခဲ့တာလဲဒါလေးမေးတယ်အဲ့တော့ဆရာကြီးကပြေးတယ်ငါသိနေမှာရဟန်းပြုခြင်းငါစာခုလိုင်ကိုယ်တဲ့တရားထုတ်တဲ့အထီးတဲ့ငါ၄၆၀ခကြီးလျှောက်လန့်ခဲ့တဲ့သီလငါစင်နေတာပရိသတ်ရဲ့ဘာစင်နေတာလဲ วิปัสสนาชุนี้บ่มาเปียวเนาะทีละสิญญ์น่ะยะหันน่ะผิดล่ะโลไม่เสียไม่เปียวจินเนาะแล้วทีละเว้ยเปียวได้เออทีละเปลี่ยนสิญญ์เนาะบ่ด้ฤอโจปอกอโญอเมยอาจารย์เปี่ยวบ่ใช่แหละบ่ไม่ใช่ไอ้นี่เรามาบัญญัติซ้องผัดเลยอ๋อทีละเนี่ยปัญญาโกเสยตัวล่ะ ဘာနဲ့ဘာကိုဆေးကြောသွားသီလနဲ့ပညာသီလပရိဒေါတာပညာပညာပညာကိုသီလပရိဒေါတာသီလနဲ့ဆေးသွားပြီတဲ့ပရိဒါရဲ့ဘယ်လက်ကိုညာလက်နဲ့ပုတ်သလောပါပညာကိုသီလနဲ့ပုတ်ခဲတာရောင်တောက်ခဲ့ပြီသီလပရိဒေါတာပညာပညာပညာကိုသီလပရိဒေါတာသီလနဲ့ဆေးကြောခဲ့ပြီ သီလပရိပါဝိဒာပညာပညာပညာကိုသီလပရိပါဝိဒာသီလနဲ့ပွားများခဲ့ပြီဒီကိုယ်တော်ကြီးပညာကိုသီလနဲ့ပွားများပညာကိုသီလနဲ့ဆေးကြောပညာကိုသီလနဲ့အယောင်ထွက်အောင်လုပ်သွားတာပဲအကယ်၍သာသီလတစ်စုံတစ်ခုညှို့ပေါက်ပျက်စီးနေတာတွေ့ခဲ့ရင်ပိဋိပါမောဇ္ဇဖြစ်မလား ပိဋိပါမောဇ္ဇမဖြစ်ရင်ဒုက္ခဒေါမနတနဲ့နေရင်ပရိဒတ်ရဲ့အဲ့ဒါမဲ့ဖို့စိုက်ဖို့အသာထားကောင်းကောင်းတော့သိမှာမဟုတ်ဘူးနော်ဒုက္ခနဲ့ဒေါမနတနဲ့သိရအကောင်းသိမဖြစ်နိုင်ဟာလက်စားတတ်တော့သီလဆိုတဲ့ဥစ္စာနော် morality အဲ့ဒီဥစ္စာကဖောင်ဒေးရှင်း is the fall ပါလေဝစ်စတမ်ဘောပညာရဲ့အခြေခံ အုံမြင့်ပဲလို့ဘယင်ကနားလည်သွားပြီးတော့မှာကတော့ဘွဲရှိမှာချမိချောင်းတွားတွားသွားသလိုသွားပြီးတော့စတော်ကြီးကိုရှိခိုးတာလေဟိုတိပဲရှိခိုးသလိုနေမှာပေါ့နော်ဘုရားပရိသတ်ကတော့ပိဇပရိတိဒီနာဝန္ဒတိထီချင်းငါးပါးနဲ့ရှိခိုးတယ်ဘုရားပရိသတ်ကဒီချင်းပဲနဲ့ပါ ဘယင်ကဝင်းရမှောက်ပြီးတော့ခါရမိချောင်းလို့သွားရှိခိုးတော့ဒီချင်းငါးပါးပဲကအကုန်လုံးထိသွားတခါတည်းကိုအပတရဝင်းရမှောက်ရှိခိုးအဲ့ဒါရှိခိုးပြီးတော့ရှောက်သေးတယ်အဟံတပိသောသည်ဣမိနာထပရိခါရေနဟောဒီပရိကရာရှင်ဘုံစေဝဆုံးနဲ့ပူဇေမိပူဇော်ပါတယ်ပရိကရာရှင်ပန်းနဲ့ပူဇော်ပါဤ
Pāgā pūsā dhalēnā sūrāshīn dhūmā kāntīlāṁ Shēvāyādhūyā nīcchāsā lūlūn sāṅthīṁ lākētā dhīlākā Atā parikhārē hī shēpādhā parikhārābhyā pūsē mī pūsā vārē Nīcchāsā lūlūn sāṅshākētā dhīlākā parikhārā shēpādhā pūsā rābhyārē Kūrā yārē rādhamē rādhamē pīnyākā pūsā rā Mahopā Eri binya bajam ya, ila jau ya. Ho tila tam shikha ya, diarad meh binya, maya ne. Ho bayan buzo ni piyong dua bi, no? Parama wilarunga ba buzo jenale, binya buzo malo. Nau jarama, ko jen tanya tam shikha ya, binya matap buzo raku, nale dware bayan ha, ba piyong buzo dua le. Dina piyong buzo dua bi, ไก่อารมณ์แม่อาจารย์ก้องเนี่ยปกติโก้ดัมบูท่าท่าพวกยี่จีฮัลโหลเอ้ดัมบีเอ้ฟาวเดชันนาดนารายฟาวเดชันอาบาลเลสโอเย่ตีลาพิบาร์เอริตีลาพิบเกย์ยี่มีนาทับพวกมาเลวเราอเมียพี่อาจารย์เบสซีเร่ปกติครับปีนี้มาดัดท่ามีอะไรเนาะเอ้ ยังที่ท่านลาวิสุเรกาจะลุชิลูลูดูว่าจริงก้องลาดัตตาไม่อะไรไม่อาจจะพิจารณาบอกก็รู้เนาะโอ้จะมาโฮเมเอ้เอร่าก็ไม่สอบยาดีมาพิจารณาแล้วก็ทำไมลูบีนายาแล้วก็ได้เดินมาดีลาบีนายาเนี่ยดีนายาดีนายาบีอาโกเอ็กเอ็กอาจะมาดีลูลังก็เด็กหูลงเยอะไม่อาจส่งเอาใจหูเย เอ็กายดีสุนัยเดลุดโดนัดดันดาดาบยามันดาดาโดนัดดันดาปูนายาปิญญาเมกงก็ยากรอดีก้องสามตัวพิจารณาโมกัยบาเบตดีเอร่าก็ปิญญาชีดูย่อจารีดีลาสุราลุยเชิดดาวเนตดูเรกูเจนเดียดีลุเชิดา ยังยังก็รับบ้านดูดเลยลูกสาวจีนดูรู้เยอะมีเล่ายังขาดชีราวก้องดอเลยเว้ยมีเล่านั่นเราจะเราเปียสีนี่เองชาวต่อชาวมาบ่ชีราวก้องเนี่ยด้วยเจ้าแล้วเนาะชาวมาบ่มีสิกันเนี่ยด้วยเจ้าบ้าไปเลยแล้วมันไม่ยอมให้ยังก็มีเล่าก้องเนี่ยเด็กชินไปเปียแล้วมันก็ชาวเมย์ เนาะชาวตาเดียวยืดตาเดียวทำไมไม่ชิมชีเรด้วยเจ้าชาวนายจวนชิบเอร่าจะลุชีเราตัวแบบนี้เด็ดดีละลุมีเล่งตัวแบบนี้เด็ดปิญญาเอรีนักฮู้กูพอยรู้ดีกันนี่ฮัลโหลเลี้ยนเนี่ยดัมบูท้าบีรอโอ้ทำไมเนี่ยลุมีโอตาดนารอเนี่ยอารมณ์ที่สาวเจ้าบุสุดากว่าเลี้ยนเนี่ยแต่ต้องบีรอ ดีละปีนี้กระทาเรียบร้อยได้ดีมาปีใหญ่ออกมาพอยรู้เขาเจอเรื่องจริงแต่ในดีดีชีวาบีไอ้อาลามีอาวิบุไลสุไลจ้าที่ดามีปูนยังบริญญาณตาปิสยาฮอดูเชมเพียยาดมีดอดอีดมาดานา ธรรมบูชาธรรมตวันนาธรรมเดชนาอีกามุติบริญญาอีอัจฉริยะพิบัติสิทธิอีกามุกุฎอภกตองเสดบงชินลีกงนาณลุบยามาตัตวะบงโนอา อันยิ่งมีวิงหาบางอีทศพยาสวาบัดดาวดอดีอีกามุอภกชาติจายุอันมีอายุวันตาจายุชันตาจายุเก็บบาสิตามีอา